ပြောရှားလုံးမင်္ဂလာပါ Favorite by သူကနေပြန်ပြီးတော့ကြိုးဆိုပါတယ်ဆိုတော့ကျွန်တော်ဒီနေ့ Roger Parfum ရဲ့ Enigma Parfum clone ကိုကျွန်တော်ဒီနေ့ unbox လုပ်မယ်ဆိုတော့ Roger Dove Parfumer Roger Dove ကသူ့ရဲ့ဒီရေမွေးတွေကိုနည်းနည်းပို့ပြီးတော့ဝယ်ရလွယ်အောင်ဆိုပြီးတော့ဈေးသက်သာတဲ့ line အနေနဲ့ Parfum clone ဆိုပြီးတော့ထုတ်တယ် Parfum clone ဆိုတော့ Parfum ရေမွေးတွေရဲ့အနှံ့ကြဆွဲတာနဲ့ cologne ရေမွေးတွေရဲ့ COLOGNE cologne ရေမွေးတွေရဲ့ဒီလန်းဆန်းမှုပေါ့နော်ပြီးတော့အနှံ့ပြန့်မှုအဲ့ဒါတွေနဲ့ပေါင်းထားပြီးတော့ Parfum clone ဆိုပြီးတော့သူကဟိုပေါ့နော် concentration အသစ်ကိုသူကထွင်လိုက်တာပေါ့လေဆိုတော့ဒီ Parfum cologne line တွေကအလုံးပေါင်း5ခုရှိရလောလောဆယ်ထွက်ထားတာက Vetiver Elysium Enigma Danger Scandal ဆိုပြီးတော့5မျိုးရှိတယ်ဆိုတော့ကျွန်တော်စီမှာရှိတာဒီနေ့ကEnigma က cognac အရက်နဲ့ဒီ tobacco နဲ့ပေါင်းထားတဲ့အနံ့ပေါ့နော်အဲလိုမျိုးပြောတယ်smooth တော်ဖြစ်တယ်လို့လည်းပြောတယ်နောက်ပြီးစိတ်ဝင်စားဖို့ကောင်းတယ်လို့လည်းပြောတယ်ဆိုတော့စပြီးဖောက်ကြည့်အောင် okay so ဒါကသူရဲ့ box ကျွန်တော်အခုလောလောဆယ်ကြည့်တဲ့ပုံရဆိုလို့ရှိရင်တော့ဒီအောက်ကနေဖွင့်ပြီးတော့ဒီအောက်ကနေတင်ရမှာတယ် okay so ဘေးတွေကနေကျွန်တော်တို့ဖောက်ရမယ်ထင်တာပဲwait okay ဒီဘေးကဖောက်အောင်ဒီလိုလား I am not sure မိုက်တာတခုကတော့သူတို့ပလင်းနေရလေတော်တော်ကြီးဝိတ်များတယ်ဒီလားဝိတ်များတော့ဟိုပေးရတဲ့ဈေးနဲ့တန်တဲ့packaging လို့ပြောလို့ရတယ်ပေါ့နော် so okay ဆွဲလိုက်ပြီဟိုဒီကဆွဲလို့ရတယ် very nice ဆိုတော့ box ကဒီလိုမျိုးသူElysium ဆိုလို့ရှိရင်တော့ဒီနေရာမှာ Parfum cologne ဆိုတဲ့နေရာမှာကျွန်တော်မှတ်မိတော့ဆိုလို့ရှိရင်တော့ဒီလိုမျိုး tree ကပြောင်းမြန်နေပေါ့အဲ့လိုမျိုးလေးရှိတယ်မသိလို့ရှိရင်လောက transformer ဆိုင်တစ်ခုလိုမျိုးဒါပေမဲ့ကျန်တဲ့၄ခုတွေကတော့ Parfum cologne ကျန်တဲ့၄ခု Parfum cologne တွေကဒီမှာနာမည်မပါဘူးအနောက်ကိုလှည့်ကြည့်လိုက်တော့မှဒီနေရာမှာရေးထားတာကိုတွေ့ရလိမ့်မယ်ထင်တာပဲဟုတ်ဒီမှာ sorry here Enigmaဆိုတော့Roger Dove ကဒီ Enigma ကိုဖန်တီးတော့ကြတော့သူစိတ်ထဲမှာမြင်တဲ့လူတစ်ယောက်ကဘယ်လိုမျိုးလဲဆိုတော့ဒီဘားတစ်ခုမှာဒီလူကထိုင်နေတယ်ဒါပေမဲ့ဒီဘားကဒီလူရှိတဲ့နေရာမဟုတ်ဘူးဘယ်လိုမျိုးပြောချင်တာလဲဆိုတော့ဒီဘားကိုလာထိုင်မဲ့လူတွေအနေနဲ့ဆိုလို့ရှိရင်ဟိုမှာစုပြည့်နေဖြစ်ရမယ် dress up အပြီးပြင်ဖြစ်ရမယ်ဒါပေမဲ့ဒီလူကဒီကိုရောက်နေတဲ့အချိန်မှာဂျင်းမောင်းမီနဲ့ဘွားအင်ကြီးရိုးတဲ့နဲ့maybe shirt ဖြူနဲ့ t-shirt ဖြူနဲ့အဲ့လိုမျိုးပေါ့နော်ရောက်နေရရောက်ပြီးတော့ဒေါင်းတစ်ခုမှထိုင်ပြီးတော့သူ့လက်ထဲမှာခွန်ရက်တစ်ခွက်နဲ့စီကာတစ်လိပ်ခဲထားပြီးတော့ခပ်ပမောင်နေရာမှာထိုင်နေရပေါ့နော်အဲ့တော့လူတိုင်းကသူ့စိတ်ဝင်စားတယ်ဒါပေမဲ့သူကဘယ်ကလာတယ်ဘယ်သူလဲဆိုတော့သူမှမသိကြဘူးဒါပေမဲ့လူတိုင်းသူ့စိတ်ဝင်စားတယ်သူကဘာဖြစ်မလဲဆိုတာကိုစိတ်ဝင်စားကြတယ်ဆိုတော့အဲ့ရေမွေးအဲ့ personality ကိုသူကယူပြီးတော့ဖန်တီးထားတဲ့ရေမွေးပေါ့ဒီဟာ okay ဆိုတော့ဒီအောက်မှာသူကတွန်းတင်မှုအတွက်ဟာလေးရှိတယ်ဆိုတော့ကျွန်တော်တွန်းတင်လိုက်ပါ okay so ဒါ live unboxing เนาะ unboxing okay ကျွန်တော်တခါမှမမြင်ရသေးဘူးဒါအပြင်မှာ okay ဆွဲလိုက်မယ်ဟိုလောဆယ်ကင်မရာထဲမှာမြင်နေရတဲ့အတိုင်းဆိုရင်တော့တော်တော် yo this damn okay wow fly သူအနံ့ကိုတော့တော်တော်များတော့Coca-Cola အနံ့ပုံစံဆန်နေလို့လည်းပြောတယ် okay ဆိုတော့ဒါကိုဖွင့်လိုက် oh my god ပြောလိုက်တာ oi တော်တော်နာပဲ okay ဆိုတော့ Parfum cologne line အကုန်လုံးကဒီလိုမျိုးရွှေအောင်အတုံးနဲ့လာတာဆိုတော့ဒါကသူ့ရဲ့ကာလာplain ကျွန်တော်ထုတ်လိုက်မယ်နော် Coca-Cola plain Coca-Cola အယောင်လို့ပြောလို့ရမယ်ထင်တယ်ဒီရောင်းဆိုတော့သူ့ရဲ့ boss ရဲ့၄ယောက်ကတလူမျိုးလေးအဲ့တော့အဲ့ထဲမှာရှိတယ်ဒါဖွင့်ရင်သတိထားနော်ဒီကြနေ back ကနေပြုတ်ကြအောင်မှာဆိုလို့ okay ဆိုတော့ဟောဒီမှာသူ့ရဲ့ play ဒါသူ့ဖုန်းအဲ့တော့ဖွင့်ကြည့်မယ် oh okay
click ဖြစ်တဲ့အဖုံးမဟုတ်ဘဲနဲ့ဒီတိုင်းလိုမျိုးဝင်တဲ့အဖုံးဒါပေမဲ့တော်တော်လေးတော့သူ့ရဲ့ဟိုနေရာကျမှုကတော်တော်ကောင်းတယ်ပြောရမယ်အဲ့ဆို okay ကျွန်တော်ကင်ကြီးလိုက်မယ် okay ဖုံးကနေပြီးတော့ကင်လို့ရတယ်ဆိုတော့ဒါသူ့ရဲ့ plain ဘေးတွေ camera focus ပြရတာကျွန်တော်လည်းမသိဘူး okay ဒီမှာတော့ A Fragrance by Roger Dove ဆိုပြီးတော့ရေးထားတယ်အောက်မှာတော့ made in England ဆိုပြီးတော့ရေးထားတယ်သူကတော့ British perfume မှာပေါ့နော်ထိပ်မှာတော့သူ့ရဲ့ signature sign ပြီးသွားလို့ရှိရင်ဒီအဖုံးရဲ့ဟောဒီ label မှာလည်းသူ့ရဲ့ signature sign Roger Dove ရဲ့ signature sign ပေါ့ဘယ်လိုလာလိုက်လဲ so okay သူကပိုက်ကိုဒီလိုမျိုးအလဲတက်တက်ကိုကြာအောင်တွဲထားတယ်ကျွန်တော်စွကြည့်မယ်ဘယ်လိုအနံ့လာမလဲတော့ကျွန်တော်လည်းမသိဘူး Coca-Cola အနံ့လို့တော့ပြောကြရပဲ so စကြည့်အောင် spray ရတော့ကောင်းတယ် spray ရအများကြီးထွက်တယ် okay wow wow so ဆန်းဆန်းဆူဆူချင်းမှာရလိုက်တာကလုံးဝတကယ်ကိုလာနဲ့ဖက်ခနဲ့ရလိုက်တယ်ရပြီးတော့တိုဘက်ကိုအနံ့နောက်ကလိုက်လာတယ်တိုဘက်ကိုမှာတော့dry နည်းနည်းဖြစ်တဲ့တိုဘက်ကိုအနံ့ဆေးရွက်ကြီးနဲ့ခွန်ရက်အနံ့နည်းနည်းလေးရခွန်ရက်နဲ့မှတော့ကျွန်တော်ဒီချာတော့မသိဘူးဒါပေမဲ့ဟိုဘူးစီဖြစ်တဲ့နှုတ်တခုတော့ရတယ် so this is စိတ်ဝင်စားဖို့တော့ကောင်းတာပဲ okay so တော့ဒါကတော့ Roger Dove ရဲ့ Roger Parfum ရောပေါ့နော် Roger Parfum ရဲ့ Enigma Parfum Cologne unboxing video ဖြစ်ပါတယ် so ပြင်ထွက်ရင်လက်စီကြပါ mask တက်ကြပါမျက်နှာလည်းမထိကြပါနဲ့ okay နောက်တစ်ခုမှတွေ့မယ် bye bye see you peace